ေဝုညသာဝေရတနေဝဗရတိဝိရိယသာအာဂရဝိယအာဂရောဘောကနေတာဒေနနာဝိရတာမယောစပါဘောညတယောသာဒေနာဧတမန္တုဘောပိတတောဧဝတိနာသဗ္ဗေဝိယသဗ္ဗရမောအိနောသရေပိသာလောကံဘိဝတိသာတိအရိပိုင်ဘောဝန္နမဟုတ်လားဧဝသဗ္ဗေဝနာထေနယထာတောကမ္မနိဗ္ဗာန်ကိုဝါကြလည်းကောင်းတော့မယ်။အဲဒီအရာနဲ့ဆရာဆရာဖြစ်နေတဲ့ကြည်နာသာဝနာ၄၀နဲ့သာဝနာ၄၀နဲ့မှာဆုံးဝါကြ။ဒီရာနေတဲ့နာအလောတောဝနဝဒဟောဟောဝိယဒါဟောတနေကရှာဝိရေဒီမကြာတရားရေပြေပြေလာတသမာတံသုတုယဝိဒုခာရမောဂိရပြောရတနတယသအောင်နာမေဝပါရိတိဝိရိယဘောဝေမနာဘသဝနေဒါသအင်္ဂလတိကပြေရေညောဟောတယနာတသပြေရသာရသိပေဒုနာအင်္ဂလခာအတိလာတာတာလေးမြောကိရဏထာနိဗ္ဗာန်ဆိုင်ရာဝိစိတ်တာဒါရအတာတုတံကာဇာဟာရကံတိဩစတိကုဏ္ဌာနဝကြောင့်နေရာအေယံတမခာမိရဲ့သာအာရတမနာအဝဒမနာကလည်းတော်မူတယ်အလားတူနေရာဒီနီးရဲ့ဘောဒါရဒိဒါရမို့လေလက်ကြည့်ကြည့်ပါအများကြီးကြီးနိုင်ရပါရေးကြည့်တာလည်းစီခွဲနိုင်ဖို့ဒါရဒိယာနေမတိယသတ္တာရဲ့ဉာဏ်ဒီကြည့်လို့ရတာခွဲဆံမှာသတ္တာကိုတတ်ရစေ။သာရှိရှိတော်ဒါဒာဒါဒာအာရစီအဲ့ဒီလေသရတအာရစီဒါဒါအာကအဲ့ဒီလေသရတအာရစီဆရာမလိုရလေတော်ရည်ချိလိုက်တော့တန်ပြားလို့ရှိနေပါဘော။ဒါတာကဒါရှိရှိသောဒါဒအပစ္စည်းအတိလေသောတကအပစ္စည်းဖြင့်ဒီရကတန်ပြားမှုဆိုလို့လည်းတည်တယ်တည်တယ်။ဝနာလဘနိရတိနိရဏရဏရှိသောနိုင်ငံကိုချေဝန္နာကမနိရတိနိယဒါဝဆိုင်ထမအာရိတဝေဘောလာ၍သတ္တာဟုဒီပါသည်။ကဲဒီသမသတ္တာကအရှိရှိသောသတ္တာကသာဓုသောလေယဝနာရောမိမိမေသာဓနာရှိသောလေကေကိုစေ
အာရမဖြစ်စေသာသနာ့အရာဖြစ်စေအရာဓာမယပစ္စမရိယောမောနဝိကာရနိရတိနိဖြင့်မယဖြစ်စေလို့အေယာဖြစ်ောမောနလောကနိရတိနိဖြင့်ဓာယိစေဖြစ်သောအာဟုချေ၍အေယာဟုပြီးပါသည်နိရတိနိမနမယောနမယောနမယောဩနာဝိကာရသီရတိနိနေဩနာလောကသီရတိနိနာဣဒါလောကံသာမလောကလူစားတဲ့နာဇိပစ္စည်းမလားသာဝနေမေနာဇိပစ္စည်းကြောင့်ဟောရရောက်မှာအဲတော့ဒီရောက်မှာလည်းရိုးရတဲ့ရောက်နေတဲ့အတွက်သုခရာသုသီရတိနိပြောစရာမလိုတော့လူစားတဲ့နာဇိပစ္စည်းဖြစ်ပြီးရကလောစားဖို့ဆိုလိုရရောက်မနဝိကရမိရတိနိဉ္ဇာဝေကောကာတိပြု၍လောကဟုဤပါသည်ဉာဏ်၌တိရတိနိဆိုရင်မနဝိကရမိရတိနိနာတရဟိတဝါခွဲတယ်စီသာသီစီသောသာယသာသီစီသာဆိုင်ချတာသာမြာသောရင်တဟတွေ့ရင်ဇာတ္တလို့ခွဲရအလုံးကြီးပါဗျာ။ဒါရှင်းစီသောဒါဒကောပစ္စည်းသံဒါဒဝါဒါကိုသံဇေစီသောဒါဒဒွာပစ္စည်းဝဆရယောနာမိကသနာံပြေဝါဝရှိတာပါရညာဒါလိုဒါဒဟုပြေဝါရှိဖြစ်လို့ရှိတယ်သံဒါဒါဒွာဒါဒမှာရှိတဲ့နေကိကပူတော့မှာဆိုတော့ရှင်းလိုက်ဝနာလောကပြေလို့ဒီတစ္ဆေရဒါကြောင့်ရဒါရှိနေတော့အဲ့ဒီဒါဆက်ကဒါတွေပြီးရမှာဆိုတော့မနဝိကာရနိရမိတိယနာတဒါရိတလုံးသတိသာတိကိုဆောင်းမယ်ဆိုတော့မနာသမာနိရမိတိယနာဓာတ်လို့ရှင်းနေတာဒီမှာရှင်းနေတာကဓာတ်ဆိုတာမနဝိကာရနိရမိတိယအာလိုအာရတာပြီလို့ရှင်းနေတော့သာဓာဓာတဝနာဘဓာတ်ဆိုင်ကိုအာပြီမနဝိကာရနိရမိတိယတော်ကျက်တာဒါဟာတော်ာဒီအလုံးလားဘာသာဗမာတေရတိနီနာဝနာလောကတေရတိနီနဲ့ဒါယစိအားကိုရှင်းလိုက်တော့နာရတိတော်ပါမြင်လားဘယ်ပြည်စမှာဖြစ်ရှိရစားပြီးလုံးပြီတာရဟိတော်ကသာရှိရှိတော်ဒါဒတော်မြင်စီပြည်ပြီးရကသံဒါတော်မှုဆိုလို့ရDa-da-o, da-da-o, day-love you.
ญญาติดีวาในโดดีวาในโดมีดาดาดาเยสิมะมีดาดาวุสรวิยามนาวิกาลานิโรธิเนี่ยดาเรโกดาเวมุติวิไมดาวุติเอสระยะไมดากะมีดาดาดาเยสิเนี่ยกะไมดากะကာမနေရှင်မှာ
ယုံကြည်ရာပုံများကြာချင်းနဲ့ရှင်ကမနာတော့ရပြုပေတကဘုတ်နေရာပစ္စည်းကာချင်းနှလုံးဆိုရင်ဝနာဝိကာရနေရတိနေရင်ကာချင်းနှလုံးကိုခါခဲ့ပေတကနေရာဝနာလောကနေရတိနေရင်ခါငယ်နှလုံးကိုရှင်းအာရဏသဝိတ္တဉ္စဘတော်ဝန်လိုက်တာဒီတော်တော်တွေသူတိတူတန်တူစာဒီတလုံးကိုချေတလုံးချက်တော့ဘီတာကညာအရာဝိတ္တဉ္စတို့ကချိန်မှာဘောအရာမနိုင်ကိုရပရကလိုက်တော့အရာလို့ချက်အဲ့ဒီအရာကမှဇာဝဲပြူဝနာဝိကာရမြေတော်တည်ပြီးပေါ့ဒီတော့မှသာဝေနလုံးဣဒာတိဘောသာဤဤသောမပိစေတသောဤကိုယေပြုပေတ္တဇာဘောဤပါလိကာယနလုံးနဲ့ဗာမေနလုံးနဲ့ဆိုင်တာဝနာဝိကာရမျိုးမျိုးဤမျိုးရောက်သွားမှာအဲဆိုလိုက်ကြပေတ္တဇာဘာဝိတကဘောအရာပြစေခြင်းဤရကပေတ္တဇာဤတာကောင်းတဲ့ဝါကြောင့်ရွေးပြီးမိတာ
အဲ့ဒီရွေးပြီးမေးတာလေးကိုခါနာမစင်းပဲစလုံးနဲ့နဲ့ကြည့်တွေ့ကြည့်လိုက်ဘုရားမြတ်ကသာဆိုတာတဘာဝမှာလုံးရှိအောင်ရှင်းလို့အဲ့ဒါရှင်းလို့ပြတဲ့နေရာကိုတော့ဖြတ်ဖြတ်ပေါ့တပြားပြားပြီးတော့မှတရေအနေထားကြတာဒါလေးပြန်ကြည့်တရေနေထားကြပြီးစေဆံကိုင်းမန္တရာပြန်စေစာတလုံးကောင်းသာမရှာလေးနောင်ရတိုင်းဝဒတိုင်းနာဝဒမြူကလာစတာစာတလုံးကောင်းသာပိုင်းသာပိုင်းရှောင်းရတယ်လေးနောင်ရတိုင်းဝဒတိုင်းစာလေးလုံးကောင်းနောင်ရတိုင်းရလေးလုံးနဲ့ဆင်းရဆိုင်တာဝဒကတော့နောင်ပထယဝဒကြတော့နာဗသမပါဒရီမှာဆုံးပါရလေးမှာစာလိုက်ရှိရအဲဒါရစာရစာဆောင်းပုံလေးဆိုထားပါရစာရစာတိုင်းဒီဝမကြမထရားအဲဒီမထရားဝတ္တကိုအချိန်ခံပြီးတော့မှကျန်နေဝိပုလာခါတာလေးဖဲ့ထားတာသုံးမျိုးပေါ့ကျင့်ကြောပါလေပြောရင်ဝတ္တမြောင်းဝတ္တခါတာရဲ့ပထရားဝတ္တခါတာရဲ့ဝိပုလာခါတာရဲ့ရတယ်လို့ရှိရင်ဝတ္တရာဇာရာဇာရှိနေပထယဝတ္တအဲဒီလိုမောင်းမယ်နဲ့ရှင်းကရာနှလုံးနဲ့ရာနှလုံးအောင်မယ်ဒါမှမဟုတ်နှလုံးလုံးအောင်မယ်ဆိုရင်ဝိပုလာကထားတယ်ဆိုရင်သုံးမျိုးပါလေဒီမှာခွဲကြည့်သာတ္တရလေးရာမိတိသောတပါဒယကာမေဇပရိဉ္စဒုက္ခတပါဒယဣရာလောကေသဗရာလောကေသဒုက္ခတပါဒယကရဟိတဝါဒေနာနိဒုက္ခတပါဒယနေပါဒယပါအဲဒီနေပါဒကောဆရာမင်းနည်းနည်းလေးပြန်ပြေပေါ့တာရလျာမိတိဆိုတာတာရလျာမိတိဆိုတာဘယ်နှလုံးရဟုတ်ဟမ်တာရလျာမိတိနှလုံးတော့ရှားတော့ရှားလုံးစရာနှလုံးလိုနေစလုံးကြီးပေါ့ဒါဒေါ်လာနေပြီးမှဘယ်လိုဖြစ်ရရင်ကောင်းမလဲစဉ်းစားတဘာဒရရတာကာမေဇပရိဉ္စဆိုနှလုံးရှားလုံးပဲလိုရပြီဣရာလောကေဇဗရာလောကေဇဆိုနှလုံးသုဝဆယ်လုံးပေါ်ဖြစ်တယ်။ဘယ်လုံးပေါ်သွား။နှလုံးပေါ်သွားတာ။ဝရဏလုံးကလည်းဖြစ်เสียကစာလုံးနှလုံးပဲရှိတာ။ဤရာမာဤကိုကျုပ်လို့လည်းမရ။လောကမှာကာကိုကျုပ်လို့လည်းမရ။နာကစာလုံးနှလုံးကျုပ်ခြင်းဖြစ်မှာ။နာဗရဟိတဝါဒေနာနိဘယ်လုံးရ။ခန္ဓာလုံးရှိရလေးလုံးနောက်က3လုံးခန္ဓာလုံးအဲဒါဆယ်မနေလောက်တော့ရှင်းပြရမှာအစာပြေလမ်းနဲ့ဆက်ကတာစီဆယ်မနေလောက်နဲ့ဆယ်မဆက်ဆိုပါကြရဲဟာဆယ်မနေလောက်ကအဲဒီတော့စလုံးပြေလာတဲ့ဒီဘာသာမှာမပါကာမေဇာကံဝရကံဖလယံဇာကံယိညုဝရကံဣဒာလောကေဇာဤပစ္စပ္ပန်လောကကောကသရဏောကေသံနာမတောလောကဘုရားသရဟိတဝါယောနိကြကံေဒိနာတိပြိတဝါကောသအလူတုကိုသရရေယာမိတိသရရေယာတုဟူ၍ဩဇာတိသုဟာဝတိဟာနေတမေတမေလိုက်သရရေယာမိတိနောင်ပါထဲတာဩဇာတိတဘာရယသာဆုံးကြတာသရရေယာမိတိဩဇာတိဘယ်လိုပြောတာသတ္တရေယာမိတိဩဇာတိအနေလုံးတော့ကိုလုံးဟာလောရာကလောရာကနှလုံးနဲ့လောရာလေးကိုပြေးလိုက်တာကသုံးလုံးဟာဘယ်လိုပြောလို့ရလဲတော့ပြေးလိုက်ဒီဒီပြောလို့ရတယ်မလားမြေရှိရတဲ့ဩစတိနောက်ပဲကမ္ဘောမြင်မှုရှိတဲ့ကရာအာကာရမှာဣတိတရာခြေမြေရာဣတိတရာ
ဆရာတို့နေတော့ရှိတတ်တာဘာကြောင့်ခါကြီးရှိတော်မူကြီးဆိုတော့ဘယ်လိုပြောလဲသာသာတရားမိဩစာတိကဲစေတီသာမသာသာဆောင်မှာဆောင်မှာတော့ကြည့်ဝင်နေတယ်ဟိုဘယ်စေတာကလာတယ်ကိုကြည့်လိုက်ရင်ခေါင်းလုံးရောက်သေးပြီရေးလာတာဆရာတာခိုင်းတာပဲရှောင်းနေတာရေဝရအချိန်ရရင်ရှောင်းအချိန်မရရင်သူ့ကိုတန်းတန်းလေးထားခဲ့ပြန်လာပါစေမလေးနောင်ရှားခိုင်းစားပြေလုံးတော့ပန်းစေနေဩစာခလိုက်ရှားခိုင်းရှားခိုင်းစရာမင်းများမတာပထမဓာယန္တာဒါလည်းမဟုတ်တတိယဓာယန္တာဟောကောင်းလုံးကရှားခိုင်းတဲ့ဆိုင်အောင်ကြဲတဲ့နေရာထားလို့ရတာဒါတဘာရရသာရလျာမီဩဇာတိနာကမေဇမနေဇာဣရလောကေဇာလာလောကေဇာသူကလည်းကမေဇမနေဇာကြတော့၆လုံးပဲရှိတယ်ဣရလောကေဇာလာလောကေဇာကြတော့10လုံးရှိတယ်အဲ့ဒီအစဉ်တိုင်းမဟုတ်ဘဲနဲ့ကမေဇမှာ3လုံးဣရလောကေဇာမှာ5လုံးအရေစားမှာ၃လုံး၊ကလာလုံးကစားမှာ၅လုံးဆိုတော့၄လုံး၊ရှင်းလုံး။ရှင်းတော့တန်ကလိုက်ရတာကတော့သဘာဝရပါတယ်။ဘယ်လိုရှင်းလဲ။ကာမေစား၊ဣဒာလောကေစား။ရှင်းလုံးတော့ပြည်ပြီ။ပါလိုက်နေကြည့်။ဒါလောကမောကဲမာဒါတော့ကဲဆိုတော့ရပါတယ်။ရနှလုံးရ။ရနှလုံးရတော့နောက်တဲ့ဇာတိလေးရနှလုံးရရင်တော့ဝဋ်တာဖြစ်ပါမှာပေါ့။ခလင်စားဘရာတော့ကဲစားပါရရ။ရပါတယ်။တရဟိတဝါဒိနာမိရဲ့ဘရလုံးတို့ကျလုံးတို့ကျလုံးတို့ရပါလေတဲ့ဘုမာစာနှလုံးတို့ရေဝစာလုံးနေရာမှာလဟုတ်နဲ့တွေ့တော့စာကရုဏာတွေ့တော့ဝါဖြင်းနည်းလေးတွေနှလုံးတို့ရေဝလို့စေဝစာနိုင်ရလို့ဆိုဆက်ကျလုံးနဲ့လဟုတ်လို့လည်းဆိုရင်စာလုံးကရုဏာလည်းဆိုရင်ဝါထဲ့ကြည့်ပါနမောရေလေကပါသရဟိတဝါစဒေနာမိဘယ်လိုရှင်းပါလဲရှင်းပါစဒေနာကျန်ကြောင်းတော့မယ်ဇာလေးလုံးသွားရှင်းဟုတ်လားဘယ်လိုရှင်းတော့ဆိုရတာပါသရတေနာမိဘောဇာတိကမေဇာဒိယတောကေဇာပရိယဇာကာရတောကေဇာသရေတောသာဒိနာမိခါရလဖြစ်သွားပြီဒီထက်တော့ပါဒာချင်းချင်းလို့ရပါတယ်သရတေယာမိဩဇာတိကိုနောက်ဆုံးထားလိုက်တယ်အဲ့ဒါဆိုတော့ဒါလည်းအနန္တိပဲထင်ပါလားကာမေဇာဣဒာလောကေဇာအလင်ဇာဗရာလောကေဇာအရိယဝါစဒိနာမိသရတေယာမိဩဇာတိဒါကိုကောင်းလာတယ်။ဒါကြောင့်ဆိုကြည့်လိုက်ကာမေဇာဣဒာလောကေဇာကာမေဇာဣဒာလောကေဇာကာရာရေးပါ
ာလည်းသူအားလေးနဲ့သူစနေရလေးကြာတာလို့နည်းနည်းလေးဖြုတ်လို့တော့တာတယ်လို့ရတာဟိုစားလေးဝကြာကြီးကိုညံမေးမယ်ဆိုရင်ဒါအများကြီးပိုနေတာမနေတော့ရအောင်ဒါဘာလို့ကပ်ချက်ညံလေးရေးကြည့်တော့ဝိုင်းလာရဲ့ဒါဘာလို့ဒီစေနာနဘာတဆယ်အော်ဒီမှာဒါလည်းအကြောင်းပြုခွဲတဲ့နေရာပါပရိယမာတာနဲ့တူပဲနေ့တည်းနေ့မှာကြတော့ပဋ္ဌာန်းနဲ့နိစ္စတာအော်ဒီကရတ္တဆိုလိုက်ကြစောင့်စေရေခြင်းသူခြင်းကိုပါပါဆိုတာညာအတိညာပုံကြီးရတာ
အကြံဉာဏ်ဒီလိုမျိုးတော့ကြာကြာနဲ့ဆရာကြီးဆရာကြီးလို့ထဲတာသူနေစင်းနေတဲ့ကတ်ဒီမဟာဟိုင်းကဘုရားပြောတယ်ဇာဝပရိေဘောတော်ဒီအာတိအာယဇာဝမနိေဘောတော်ဣဒောသာရှိသောဒေသနာတော်ဒီအာရမဏဝိဘာဝမိနာဟုတ်ဒီမနာဝိဘာဝတတိသရဝဗနေကေဘုံတော်စัจจသောတရားမိတ်နေဆိုတော့ဘာကြောင့်မိတ်တာတော့ဒီဝဇ္ဇရမှာအကြောင်းတရားပါနေတယ်ဣဒာမိပစ္စည်းမသီလံဝိဇ္ဇာရေတော့ရသောဗျာဤပစ္စည်းမသီလကိုချဲ့တော်မူလို့ခြင်းဟောအဲ့တော့အလုံးစုံကိုရှင်းအောင်ပြီးတဲ့ဣတရိစိတ်အာရယံတရားသရဝရရဲ့ဣတရိမြုပ်ရင်အာရယံတရားသိတော်မူတဲ့အခါအဲ့ဒီဣတရိမြုပ်ရင်အာရယံစာဘုရားကဒေသနာတော်ကိုဟောတာ။ဒါကြောင့်သတ္တဝါတို့ဤဣတရိအနုအယင်ကိုသိတော်မူခြင်းအာမြားနဲ့ဆိုင်တဲ့ကြောင်းမြစီမသီလကိုဆဲတော်မူခြင်းဆိုတာကတော့ဒီနေရာမှာအဓိကသက်ဆိုင်တဲ့ကြောင်းပဲ။တရားမြတ်စွာဘုရားဤမြစီမသီလကိုဆဲတော်မူခြင်းအရဘတို့ဤဒိဋ္ဌိစကားကိုသိတော်မူခြင်းအစရှိသောကြောင်းတရားများဤဘုရားမနာဝိပါဝါဤနာမအနုပါဝါဂျူလီယာသထာဝမနိကေဘုဒ္ဓသာယိသောတကုဘုရားမင်းတော်ကကျိုးရှိလေဝိနည်းရသတ္တဝါတို့မြေစိမသီလကိုပြီးခွေရတယ်ဒုတိယဝိနည်းရသတ္တဝါမှမဟုတ်ဒီမြေစိမသီလကိုဇမသတ္တဝါမှုရှိတဲ့ခြေတံဃာတွေကအစဉ်သက်ဖြစ်နေလာခဲ့တော့မြေစိမသီလနဲ့ပတ်သက်ပြီးဘုရားတော်တို့ပြီးခွေရတယ်သင်ညာဝင်ရတယ်လိုက်နာအချင်းသုံးပွင့်လည်းရတယ်ဒါတွေကပါလေဂျိုလီယာဒါကြောင့်ယထာဝမနေကေဝန္တောစိတ်သတ္တနာကိုမိတ်တော်မူခြင်းကြောင့်ဝိနည်းသတ္တဝါတို့မြေစိမသီလကိုအကျဉ်းတော်ဝင်ပြီးခွင့်ရခြင်းပင်ကြာခွင့်ရခြင်းလိုက်နာအချင်းသုံးပွင့်ရခြင်းစသဖြင့်သောဂျိုလီယာများသည့်နုဘာဝမီဒါတော့ကြာတယ်မှာကြောင်ရင်းရတဲ့နေရာဆိုတော့လွယ်တာဟုတ်တယ်။တရားဝင်ခြိုင်ဘာဝကမ္ဘောတံရပုံများပြီးအာရမဏဝိဘာဝအကြောင်းကိုညွန်ပြတဲ့အကြောင်းရပုံများပြီးဘုဒ္ဓေမနာဝိဘာဝအကယုတ္တရာမှာမြတ်ရှာဝယ်ပြီးနုဘာဝထောအာဟနယန္တရယမြတ်စွာဘုရား၏ဒေသနာဉာဏ်ဉာဏ်သောဗာဂရိယဉာဏ်သာပြောစေတော်ဘက်ကိုယူ၍ဘောဓိဇာညာဏသောဗာဂရိယဉာဏသာပြောစေတော်ပါသည်ဓမ္မရတိတာယိဘဝဓမ္မတိဘာရာရသံဟိသဒ္ဓဝါပတိကေဘောဓောအစရှိသောဝေဒနာရောတိအာရမဏဝိဘဝမိပစ္စည်းမသီလကိုခြေတော်မူလို့ခြင်းအရောဟာတို့၏ဣတိရိစိတ်ကိုသိတော်မူခြင်းအစရှိသောကြောင့်တရားများသည်ဘောဓိမနာဝိဘဝမိဟာသရဝမနေကေဘောဓောအစရှိသောဝိညာဉ်ရာဝိညာဉ်တတဝါတို့မြေစိမသီလကိုအကျယ်တဝဲပြီးဝင်ရခြင်းမြေယူဝင်ရခြင်းတိုင်းနာခြင်းသုံးဝင်ရခြင်းအစရှိသောဇောတရားများသည့်ဒုက္ခဝါဒီကကတော့အကြောင်းကြီးဆက်ဆက်တတ်ဖို့လေရောင်ကြီးဆက်ဆက်တတ်ရဲ့နံပါတ်20ကလည်းရှောင်ရတာခက်ခဲနေလည်းမမေးပါဘူးပြန်ထုတ်လိုက်ရစီအာဟာနန္တရာယုအဝါစာတိသောအာနာန္တရာယုအဝါစာတိသောအာနာန္တရာယုမြတ်စွာဘုရားဤတဏ္ဍာရေရသာ
သတ္တဝါတို့ရဲ့အိန္ဒြေစရိုက်စရာအဓိကဇတ်တော်ကတော့သောဝိယမပိုင်းနဲ့ပြမတာတို့လေသူတို့ကိုရင်ခံပြီးတော့မှသူတို့ရဲ့အိန္ဒြေစရိုက်ကိုကျန်တော့များလာကြောကြနေတာအဲဒီသုဒ္ဓရတ်ကိုရင်ခံပြီးတော့မှဘုရားကစရတိလာမေဇိမတိလာမဟာတိလာပါလေယမစာရာတောက်တန်ကြီးကိုဟောတာဒီကဇတ်တော်ကသောဝိယမရပါဏေမရတုလေ။နာသရလေယံိနိုင်အန္တရာယကိုကိုကြည့်ရဲဆိုရင်သောဘုကတော့ဓမ္မဘုရား။အဲမဲ့ယဉ်ယုံမိမိတာကဒေယ။အဲဒေယနိုင်အန္တရာယဆိုတာရှင်းနေတော့။ဌာနစေနာမြတ်ထံတော်အာယုမကမ္မဝါဒီမဟာကုသုညာနာတမေယစေတုပ္ပကိုရွေ့တော်ဒီဌာနစေနာဇာတန်တမဟာကုသုညာနာတမေယစေတုပ္ပတိဓမ္မရတိထာယိဘဝဓမ္မသိဘာရရတံကမ္မပါဠိတော်မှာတည်းပါယောကြည်၍ဒီပဲပါရိတာဝါစနာတိဝါစေတုကိုလူရဲအဲ့ဒီဝါစနာတိဘုဘောနာကစားနေမှာကြောင့်ပစ္စည်းလေးပါးလို့ခတ်တာကိုတရယဒါနစေနာဟိအာယုံဖြစ်သောပစ္စည်းလေးပါးတို့ဒီကောင်ဒါနစေနာကိုစေရဲမှာဖြစ်ကြလာတယ်ကိုကပစ္စည်းတို့ကိုပေါင်းနေနေသာရစေတေဖြစ်ဖြစ်တကယ်ရင်တစ်ပါးကိုပြန်လုံမယ်ဆိုရင်အဲ့ဒီပြန်လုံမယ်ဆိုရင်စိတ်ကလေးကယေစီရုတ္တကိုလည်းအာယုံယူတယ်တစ်ခါကပေးမဲ့ပုဂ္ဂိုလ်ကိုလည်းအာယုံယူတယ်ဒါလက်ချက်ပါလားပုဂ္ဂိုလ်ရောယေစီရုတ္တရောခရယာမြေညာမှာလည်းလူတွေအာရမဏဗျာထိုဓမ္မစေတနာ၏အာယုံဖြစ်သောမျက်စိလေးပါးတို့သည်၎င်းဒုက္ခပုဂ္ဂိုလ်တို့သည်၎င်းအာရမဏဝိပါဝတိ။ကြောင့်လေရတဲ့ရဲ့ပါလေ။ကမေဇ၊ပရိယဇ၊ဒိရာဘကေဇ၊ပရာဘကေဇ၊ရဟေတဝါ။ကံကို၎င်းကံ၏အကျိုးတရားကို၎င်းမေဇဗာကံကို၎င်းတမတော်ကံကို၎င်းယုံကြည်ခြင်းသည်ဩဒီမနာဝိပါဝမိဟောနုပါဝကြောင့်ဒါနစေနာမြောက်တဲ့မြောက်တဲ့အတွက်ဒါနရှင်ပုဂ္ဂိုလ်များကိုပညာရှိသူတော်များကချီးမွမ်းကြတယ်အဘဒအတူတာပုဂ္ဂိုလ်ကပြေဆုံးသွားတယ်နေ့နေ့ပါတိုင်အောင်ဂျူလီယာဆက်ဆက်ကိုထုတ်တော့အနာစေနာရတ္တောအာဟုသဉာဏတံမြောစေတောကတိဓမ္မရတိဓမ္မသင်္ကာရရတ္တထောဒနာစေနာဤအာယုံဖြစ်သောယစီလေးပါးတို့သည်၎င်းအနုခံပုဂ္ဂိုလ်တို့သည်၎င်းအာရမဏံဘံကို၎င်းကဤအကျိုးတရားကို၎င်းသစ္ဆုတ်ပါလောကကို၎င်းဓမ္မလောကကို၎င်းယုံကြည်ခြင်းသည်ဘောဓိကနာယေသောဘဲတတိပညာရှိသောရှင်မန်းခန္ဓာခြင်းလောဘမောဟမြအပြည့်စုံသောအခြင်းအစရှိသောအကျိုးတရားဆက်ဆက်သည့်လူပါဝါ၏။ဒါလည်းနေခံပြီ။ဒီကံကတော့ဓမ္မရည်ရှိရှိလေးနဲ့စူးစူးဆိုင်ဆိုင်ကြည့်ဖို့ပါပဲ။ဟိုမေကြီးမောင်ကြီးအပေါ်မောင်ကြီးစဉ်းစားနေနေစောင်း။ဒီဝါကျစာရုံဘုံမဲ့စနေကြကြည့်ပြီးစဉ်းစားလိုက်ရင်သူ့ဟာလေးနဲ့သူစနေကြရဖြစ်လေတန်းစီပြီးထွက်လာအဲကြောင့်စဉ်းစားရစဉ်းစားရစဉ်းနေရမှာအပြန်ထွက်ပြီးစဉ်းစားတယ်မှာစဉ်းစားရတယ်အဲကြောင့်ကျုပ်ဆရာတော်များကဓမ္မစရိယဆိုတာမေဟောဆိုင်တဲ့မှာအဖြေကိုပါပြီးသားကိုကမြန်လေးနဲ့မြန်ကြည့်ပြီးလွားယူဖို့ပဲကြည်တဲ့ပုံပေါ်နေမြန်မြန်အောင်ပါမယ်မကြည်တဲ့ပုံပေါ်များကြတော့ခက်တယ်အဲကြောင့်ကိုညာလေးနဲ့လွာပြီးရှိကြအောင်စနေတကြမကျော်ပဲနဲ့ဒီဘောကပါဖြစ်တယ်
ဒီဘကဘာနေလဲဘုံပြောနေတယ်ဒီဘကကဘာလို့ဆိုလိုတာလဲစာရှိနေပြန်စနေတရားတွေးခေါ်နိုင်အောင်ဒါနေစနေကိုရရအောင်ကိုလည်းကြည့်ပေါ့ဒါလက်ကဆိုင်ရမလို့ဒီလက်ကဆိုင်ရစဉ်းနေတယ်ပြောတာအဘာဒီကဆိုင်ရနဲ့ဆိုင်ပါတိကတိုင်းအုံလုံးတစားစီထွက်လာအောင်ပါပဲအရေးကြီးတာကဘုကလွာပြီးရှိတာပေါ့ညံတက်ကူးယူတာဆရာသမားလေးရှိရှိနဲ့တွေ့ဒါဆိုဘာမှခက်ခဲတာမဟုတ်ကဲတုံးလိုက်ကြပြီလေသရရေယာမင်းနိုင်အန္တရာအယာသရရေယာမင်းရစီ
နိုင်စွမ်းရှိပါတယ်ဘုရားနေကိုလည်းဖြည့်ဆည်းနိုင်စွမ်းရှိပါတယ်ကပ်ရထောက်ပါဒါတရားရဲ့လူသားကိုတော့ဘောဇင်းတို့ကိုစားတော်ခြင်းကြောင့်မဟာဗလာနဲ့ပြည့်စုံခြင်းမဟာဗလာနဲ့ပြည့်စုံခြင်းကြောင့်ဣန္ဒြေဘုရားတို့ကိုဖြည့်ဆည်းနိုင်ခြင်းစားရှိသောကျူတရားများပြီးလူဘဝပြီးအဲရဘေးသိမ့်မထွက်နိုင်ဘူးဘုရားတဲ့မှာထွက်ဒီဘာလို့လဲနဲ့လက်ဆိုင်ပြည်ကြီးတော့စနေကြတော့ဝါကြတာလေးပေါ်လာကဲထုတ်ကြပြဘောဇနာကြီးဘုံစိတ်တော်ကနိုင်အန္တထာယဘောဇနာကြီးဘောဇိတ်တော်နဲ့အန္တထာယသက်တာရေလုံးလုံးတော်ဘောဇေတော်ကိုစာတော်ရံလုံးတော်လမနာဗုဒ္ဓသာသနာ့ဆရာ